မင်္ဂလာပါရှင်မြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစူးစိမှုအစီအစဉ်ကိုတင်ဆက်ပေးပါတော့မယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ပြည်သူများလျှက်စစ်တအားပြေဝစွာသုံးဆွဲနိုင်ရေးတင်ဆောင်ခဲ့တဲ့တာဝရိုင်းအမှတ်633ကိုအမြန်ဆုံးပြန်လည်ပြင်ဆင်နေလို့လျှက်စစ်ဝန်ကြီးဌာနထုတ်ပြန်ဆိုတဲ့သတင်းစစ်ကောင်စီနိုင်ငံသားရဲ့ဝန်ကြီးတက်ခွင့်မရတဲ့အာဆီယံနိုင်ငံသားရဲ့ဝန်ကြီးများအစည်းအဝေးယနေ့စတင်ကျင်းပဆိုတဲ့သတင်းနန်စီပလိုစီထိုင်ဝမ်သွားတာကိုပြင်းထန်စွာကန့်ကွက်ရှုတ်ချပါတယ်လို့မြန်မာရှိတရုတ်တန်ယုံထုတ်ပြန်ဆိုတဲ့သတင်းအီရန်ကိုထုတ်ပြန်ရေးဆိုရီအာရေဗီယာနဲ့ UAE တို့လက်နက်အများပြားရောင်းချရဲ့အမေရိကန်သဘောတူဆိုတဲ့သတင်းမြန်မာစစ်တပ်ကနောက်ထပ်အကျဉ်းသားတွေကိုကွပ်မျက်တပ်ဖြတ်မယ်ဆိုရင်အာဆီယံအနေနဲ့ငြိမ်းချမ်းရေးအစီအစဉ်ကိုပြန်စဉ်းစားရလိမ့်မယ်လို့ကမ်ဘောဒီးယားဝန်ကြီးချုပ်ပြောကြားဆိုတဲ့သတင်းအစရှိတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ပြည်သူများလျှက်စစ်တပ်အားပြေဝစွာသုံးဆွဲနိုင်ရေးတင်ဆောင်ခဲ့တဲ့တာဝန်ရင်အမှတ်633ကိုအမြန်ဆုံးပြန်လည်ပြင်ဆင်နေလို့လျှက်စစ်ဝန်ကြီးဌာနထုတ်ပြန်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပြည်သူများလျှက်စစ်တအားပြေဝစွာအမြန်သုံးဆွဲနိုင်ရေးအတွက်တိမ်းဆောင်းချွေမှုဖြစ်ခဲ့တဲ့မန်းဆန်ရွှေဆိုင်ရဲ့မဟာဒအားလိုင်းတာဝါရဲအမှတ်633ကိုအမြန်ဆုံးပြန်လည်ပြင်ဆင်နေတယ်လို့စစ်ကောင်စီလက်စွပ်ဇော်ဝင်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဇူလိုင်လ28ရက်ည9:00နာရီအချိန်ကနေ230 kb မန်းဆန်ရွှေဆိုင်ရဲ့မဟာဒအားလိုင်းပစ်ချက်ဖြစ်ပွားခဲ့ပြီးအဆိုပါပြစ်မှုကိုအချိန်နဲ့တပြေးညီစစ်ဆေးရှာဖွေရမှာတာဝါရဲအမှတ်633ရိုင်းနေနေတာကိုစစ်ဆေးတွေ့ရှိခဲ့ရကအဲ့ဒီနှစ်30 kb ဓာတ်အားလိုင်းအပြစ်ဖြစ်မှုတွေကြောင့်ရွှေလီတအားဆက်မှုပြည့်စစ်တအားပို့လွှတ်နိုင်မှု300မဂါဝတ်ရောင်းနေသွားကြောင်းအဆိုပါဝန်ကြီးဌာနကသတင်းထုတ်ပြန်ခဲ့တာပါပြည်သူများလက်စစ်တအားပြေဝစွာအမြန်ဆုံးသုံးဆွဲနိုင်ရေးအတွက်တာဝန်ရင်ပြန်လည်ပြုပြင်လုပ်ငန်းတွေကိုအမြန်ဆုံးပြီးစီနိုင်ရေးကြိုးပမ်းဆောင်ရွက်သွားဖို့လိုပါတယ်လုပ်ငန်းများဆက်လက်ဆောင်ရွက်နေစဉ်လုပ်ငန်းခွင့်ပေးရနေကင်းရှင်းရေးအားလေးထားဆောင်ရွက်ရန်လိုပါတယ်လို့စစ်ကောင်စီလက်စစ်ပြည်ထောင်စုဝန်ကြီးဦးတောင်ဟန်ကယခုရက်ပိုင်းအတွင်းအဆိုပါတာဝန်ပြင်ဆင်နေတဲ့နေရာကိုတွားရောက်ကြည့်ရှုခဲ့စဉ်ခရီးစဉ်မှာပြောကြားခဲ့တာပါအဆိုပါတာဝန်အပြစ်ဖြစ်ခြင်းကြောင့်ရန်ကုန်မှာလှည့်ချမီးပေးစနစ်ဇူလိုင်လ29ရက်ကစပြီးအရင်ကမီးပေးတဲ့အုပ်စု AB တိုင်းအလှည့်ချတအားပေးသွားမယ်လို့မြို့နယ်ချုပ်မှအတိပေးထုတ်ပြန်ထားတာဖြစ်ပါတယ်။ဒါ့အပြင်နိုင်ငံအဝန်ရှိမြို့ကြီးများမှလည်းလက်စစ်တအားပြတ်တောက်ခြင်းတွေကိုကြုံနေရတာဖြစ်တယ်လို့ပြည်သူတွေရဲ့ပြောကြားမှုအရာသိရပါတယ်။နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့စစ်ကောင်စီနိုင်ငံသားရေးဝန်ကြီးတက်ခွင့်မရတဲ့အာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးယနေ့စတင်ကျင်းပဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စစ်ကောင်စီနိုင်ငံသားရေးဝန်ကြီးတက်ခွင့်မရတဲ့အာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးကိုယနေ့ဩဂုတ်လ3ရက်မှာကမ်ဘောဒီးယားနိုင်ငံဖနမ်ပင်မြို့မှာစတင်ကျင်းပနေပြီဖြစ်ပါတယ်။အာဆီယံအစည်းအဝေးကိုတက်ဖို့ကမ်ဘောဒီးယားနိုင်ငံမြို့တော်ဖနမ်ပင်မှာရောက်နေကြတဲ့အာဆီယံနိုင်ငံသားရေးဝန်ကြီးတွေဩဂုတ်လ2ရက်ကတွေ့ဆုံခဲ့ပြီးမြမအရေးပါဝင်တခြားအကြောင်းအရာတွေကိုကြိုတင်ဆွေးနွေးခဲ့ကြတယ်လို့လည်းကမ်ဘောဒီးယားနိုင်ငံသားရေးဝန်ကြီးဌာနကဆိုပါတယ်။အာဆီယံနိုင်ငံသားရေးဝန်ကြီးတွေအစည်းအဝေးမှာမြမအကြက်တဲကိုဆုံးသက်မဲ့လုပ်ငန်းစဉ်တွေချမှတ်ဖို့အဆိုပြုသွားမယ်လို့မလေးရှားနိုင်ငံသားဝန်ကြီးကပြောကြားထားပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့နန်စီပလိုစီထိုင်ဝမ်သွားတာကိုကြင်ထန်စွာကန့်ကွက်ရှုံချပါတယ်လို့မြန်မာရှိတရုတ်တန်ယုံထုတ်ပြန်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌနန်စီပလိုစီထိုင်ဝမ်သွားတာကိုပြင်းထန်စွာကန့်ကွက်ရှုံချပါတယ်လို့မြန်မာရှိတရုတ်တန်ယုံကထုတ်ပြန်လိုက်ပါတယ်။တရုတ်ပြည်သူသမ္မတနိုင်ငံနိုင်ငံသားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ကြေညာချက်အရအကုန်နှစ်ရက်နေမှာအမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌနန်စီဟာထိုင်ဝမ်ဒေသကိုရုတ်တရက်သွားရောက်ခဲ့ခြင်းသည်တရုတ်အမေရိကန်ဆက်ဆံရေးရဲ့နိုင်ငံရေးအခြေခံကိုပြင်းထန်စွာရိုက်ခတ်ခြင်းဖြစ်သလိုထိုင်ဝမ်လွတ်လပ်ရေးခွဲထက်၍အင်အားစုများထံပြင်းထန်သည့်မှားယွင်းသောအချက်ပြမှုပို့လွှတ်ခြင်းဖြစ်ကာ၎င်းတို့ကတရုတ်နိုင်ငံကိုပြည့်ပြည့်တသားကန့်ကွက်ပြီးပြင်းပြင်းထန်ထန်ရှုံချကာအမေရိကန်ဘက်ကလေးနက်စွာကန့်ကွက်ကြောင်းပြင်းထန်စွာဆန့်ကျင်ကြောင်းပြောကြားခဲ့ပြီးဖြစ်တယ်လို့တန်ယုံရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကမ္ဘာပေါ်တွင်တရုတ်နိုင်ငံကတခုရဲသားရှိပြီးထိုင်ဝမ်သည်တရုတ်နိုင်ငံပိုင်နက်နယ်မြေကြီးခွဲထွက်ရေးမရသောအစိတ်ပိုင်းတစ်ခုဖြစ်တယ်လို့လည်းထုတ်ပြန်ချက်ထဲဖော်ပြထားပါတယ်။အမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌတရုတ်နိုင်ငံထိုင်ဝမ်ဒေသသို့ရုတ်တရက်သွားရောက်ခြင်းအတွက်တရုတ်နိုင်ငံကလိုအပ်တဲ့အစီအစဉ်အားလုံးတေချာပေါက်ဆောင်ရွက်သွားမည်ဖြစ်ပြီးနိုင်ငံတော်အထောက်အကူအာဏာတည်တံ့ရေးနဲ့ပိုင်နက်နယ်မြေခိုင်မြဲမှုတို့ပြတ်သားစွာကာကွယ်ဆောင်ရှောက်သွားမည်လို့လည်းဆိုပါတယ်ဆက်လက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့အီရန်ကိုတုံ့ပြန်ရေး sorry Arabia နဲ့ UAE ကိုလက်နက်အများပြားရောင်းချရန်အမေရိကန်သဘောတူဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်
အီရန်ရဲ့ရန်ကနေကာကွယ်ရေးအထောက်အကူဖြစ်စေဖို့ဆော်ဒီအာရေဗျနဲ့အာရဗ်ဆော်ဘားပြည်ထောင်စု UAE နိုင်ငံကိုလက်နက်အများပြားရောင်းချမဲ့အစီအစဉ်ကိုအမေရိကန်သမ္မတဂျိုးဘိုက်ဒန်အစိုးရကအောက်တိုဘာ2ရက်ကသဘောတူခွင့်ပြုလိုက်ပြီးဖြစ်ပါတယ်။ပြီးခဲ့တဲ့လကအရှေ့လက်ပိုင်းခီးစဉ်တွင်ဘိုက်ဒန်ဟာဆော်ဒီအာရေဗျဒေသမှာဒေသဆိုင်ရာခေါင်းဆောင်အများပြားနဲ့တွေ့ဆုံခဲ့ပြီးနောက်ကန်ဒေါ်လာ5ဘီလီယံတန်ဖိုးရှိဒုံးကျည်ကာကွယ်ရေးနဲ့ဆက်စပ်ပစ္စည်းတွေရောင်းချမှုထွက်ပေါ်လာတာဖြစ်ပါတယ်။ဒီလက်နက်ရောင်းချမှုကိုလွှတ်တော်ကိုအတိပေးရမှာအမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနကလက်ရှိဆော်ဒီအာရေဗျနဲ့ရင်ဆိုင်နေရတဲ့ဒုံးကျည်နဲ့တိုက်ခိုက်ခံရမှုအနေအကိုဖြည့်ရှင်းရင်းအခုလိုကာကွယ်စနစ်တွေကိုရောင်းချတာဖြစ်ကြောင်းဖော်ပြထားပါတယ်။ဆော်ဒီအာရေဗျနဲ့ UAE တို့ဟာယီမင်စစ်ပွဲမှာပါဝင်တိုက်ခိုက်နေမှုတွေကြောင့်လက်နက်ရောင်းချမှုတွေရောချသွားမယ်လို့ဘိုက်ဒန်အစိုးရကစောစောပိုင်းကပြောကြားခဲ့ပြီးအခုမှလက်နက်ကိုအများပြားရောင်းချမှုထွက်ပေါ်လာတာလည်းဖြစ်ပါတယ်။နောက်ထပ်တင်ဆက်သွားမယ့်သတင်းအကြောင်းအရာကတော့မြန်မာစစ်တပ်ကနောက်ထပ်အကျဉ်းသားတွေကိုကွပ်မျက်တပ်ဖြတ်မယ်ဆိုရင်အာဆီယံအနေနဲ့ငြိမ်းချမ်းရေးအစီအစဉ်ကိုပြန်စဉ်းစားရလိမ့်မယ်လို့ကမ္ဘောဒီးယားဝန်ကြီးချုပ်ပြောကြားဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာစစ်တပ်ကနောက်ထပ်အကျဉ်းသားတွေကိုကွပ်မျက်တပ်ဖြတ်ခဲ့မယ်ဆိုရင်အာဆီယံအနေနဲ့ငြိမ်းချမ်းရေးအစီအစဉ်ကိုမဖြစ်မနေပြန်လည်စဉ်းစားရလိမ့်မယ်လို့ကမ္ဘောဒီးယားဝန်ကြီးချုပ်ကအာဆီယံဥက္ကဋ္ဌဟွန်ဆန်ကဩဂုတ်လ3ရက်ကပြောကြားပါဗျ။မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အကြမ်းဖက်မှုတွေနဲ့မတည်ငြိမ်မှုတွေအဆုံးသတ်ရေးအာဆီယံပုံသဘောတူညီချက်5ချက်ကိုလေးစားလိုက်နာပြီးအကောင့်ထည့်ဖို့ပြီးခဲ့တဲ့နှစ်ကလေးကတိုက်တွန်းခဲ့ပြီးတကြွလှုပ်ရှားသူ၄ယောက်ကိုကွပ်မျက်တပ်ဖြတ်မှုအပေါ်ပြစ်တင်ရှုံချထားပါဗျ။နိုင်ငံရေးရာဆွေးနွေးဖို့နဲ့ငြိမ်းချမ်းရေးနဲ့ပြန်လည်ရင်ကြားစစ်ရေးတို့အတွက်တည်တံ့ချမှတ်ထားမှုကိုပြန်လည်စဉ်းစားပေးဖို့မိမိနဲ့အခြားနိုင်ငံကောင်းဆောင်တို့ကတိုက်တွန်းပြောကြားခဲ့ပေမဲ့အဲ့ဒီတက်ကြွလှုပ်ရှားသူ၄ယောက်ကိုမြန်မာစစ်တပ်ကကွပ်မျက်တပ်ဖြတ်ခဲ့ရကြောင်းကမ္ဘောဒီးယားအပြင်အာဆီယံနိုင်ငံတွေကအများကြီးစိတ်ပျက်အနှောက်အယှက်ဖြစ်ခဲ့ရတယ်လို့မစ္စတာဟွန်ဆန်ကပြောပါတယ်မြန်မာစစ်တပ်အနေနဲ့နောက်ထပ်အကျဉ်းသားတွေကိုကွပ်မျက်တပ်ဖြတ်ခဲ့မယ်ဆိုရင်မိမိတို့ရဲ့အနေအထားကိုပြန်လည်စဉ်းစားရတော့မှာဖြစ်ကြောင်း၎င်းကပြောကြားပါတယ်အာဆီယံလေးရဲ့လူသားချင်းချင်းစာနာထောက်ထားရေးအကူအညီများပေးရေးနဲ့အာဆီယံကိုယ်စားလှယ်ကမြန်မာနိုင်ငံကိုလာရောက်ပြီးသက်ဆိုင်ရာအဖွဲ့အစည်းအလုံးနဲ့တွဲဆောင်ဆွေးနွေးရေးလှုပ်ဆောင်ဖို့သတ်မှတ်ထားခဲ့တာလည်းဖြစ်ပါတယ်။အခြေအနေတိုးတက်မှုတချို့ရှိခဲ့ပေမဲ့မြန်မာနိုင်ငံဆိုင်ရာအာဆီယံဘုံသဘောတူညီချက်ကိုအကောင့်ထည့်ဖော်ရမှာတိုးတက်မှုမရှိဖြစ်နေတယ်လို့မစ္စတာဟွန်ဆန်ကပြောကြားပါတယ်။တက်ကြွလှုပ်ရှားသူလေးယောက်ကိုကွပ်မျက်တပ်ဖြတ်မှုနဲ့အတူမြန်မာနိုင်ငံမှာအခြေအနေတွေပိုဆိုးလာတယ်လို့လည်းမစ္စတာဟွန်ဆန်ကပြောကြားပါတယ်။အာဆီယံနိုင်ငံရဲ့ဝန်ကြီးများအစည်းအဝေးကိုရုရှားတရုတ်အမေရိကနဲ့အခြားအဓိကအဖွဲ့အစည်းတွေအရာရှိတွေလည်းတက်ရောက်မှဖြစ်ကြောင်းသိရပါတယ်။ဟုတ်ကဲ့ပါရှင်မြမပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့ထိတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။